မင်္ဂလာပါခင်ဗျခတ်ချင်တဲ့ကနေပြန်လည်ကြိုဆိုပါရစေဒီကနေ့မှတင်ဆက်ပြီးမှာကတော့ဇာယုသင်္ခါရစွာရေးသားထားတဲ့လက်ရဘလူဇလန်တွေများစွာဒီကမှငယ်ချေဦးဆိုတဲ့ဝတ္ထုလေးကိုစသင်းပိုင်းနဲ့တင်ဆက်ပြီးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်းခံ subscribe လုပ်ထားပြီးပါဦးဘေးနားမှာရှိတဲ့ notification လေးနဲ့နှိပ်ပေးထားပါအောင်ခင်ဗျငါစံပေါ်မလာလို့လေးငယ်မျောနေရတယ်မနေ့ဆုံးကချိန်မှလည်းမပါဘူးသူ့အိမ်မှာလည်းမရှိချောင်းသိရတော့ဘာတွေလုံးနေပြန်ပြီလဲလို့တွေးပူရတာတမျိုးသူ့ပေါ်လေးနဲ့မှရှိရလားလို့ဒီအပိုင်းတွေတွေ့တော့ခံစားလာမိရတယ်ငါစံနေရာမှာဝင်သားဆိုရင်ဂီရုဆိုင်ဖြစ်နေပြီမေမိမိကရှာဖို့မလို့သူကသာလာလိမ့်မယ်ငါစံကတော့ငယ်သေးတာကတည်းကဗီဇကူကခက်ရှူရှူကောင်းလေးမှုလေးငယ်ကကြည့်တီးခံနေရတယ်အုံးကတော့သူကဗန်မင်းကလေးနဲ့မှမပတ်သက်ဘူးလို့ပါတိတ်အရော့တွင်မနေတယ်လို့ဖြစ်မှာပါလို့နှစ်သိမ့်နေလူတိုင်းနဲ့အဆင်မပြေတတ်တဲ့လူကွာစားလူပြန်တော်ကြီးဦးထွန်းညိုသာမကမာနခက်ကြီးကြီးလို့ထင်ကြတဲ့မိခင်ဖြစ်သူကပါငါစံပဲပါနေကြတာကထူးတော့ထူးတယ်ငါစံအရေးချင်းများကိုသိပြီမဲ့မင်းကလေးတဘာဝအလေးထားမခံရဘူးလို့ထင်မြင်ပြီးတော့ဒါကပဲလေဒီလိုပဲလေအော်မသိပါဘူးဘဲကလှည့်လာတဲ့လေလို့နှစ်ရက်လောက်ပြောင်းနေတော့ညနေပဲလာလေတဲ့ငဆန်းကိုလေးငယ်ကစီပြီးခွာတိုက်လိုက်တယ်ငဆန်းကလည်းလူကြီးတွေကိုလှမ်းကြည့်လို့ကိုလေးဘွားတို့အိမ်ဘက်လာရင်လှည့်ဝင်လာတာသူကလူကြီးတွေကြားကောင်းပြောချင်းဖြစ်ပြီမဲ့လေးငယ်ကအလိုမကျတော့ဘူးပြီးရင်တော့ပဲသွားအောင်မလဲငဆန်းကရင်မင်းနေမှမသိတာမန်တိုင်းမေးတယ်လို့ထင်ပြီးတော့မှတောင်ချောင်းဘက်ခဏသွားမလို့အဲ့ဒါဆိုလည်းသွားလေအခုမဟုတ်ပါဘူးပြန်မပါသွားစရာရှိရသွားပါလားဩပြန်မပါစုသူနည်းနည်းရိပ်မိလာပြီဒုက္ခမကြီးကလည်းမိမချင်းနားလေတော့သမီးရေတဲ့အပမာရက်ကြံခဲ့တယ်ထင်တယ်သွားယူကြည့်စမ်းလင်းငင်ကသူ့ကိုမျက်စောင်းထိုးပြီးတက်သွားတော့မောင်စံပဲရောက်နေတယ်လေပျောက်နေတယ်နော်မပျောက်ပါဘူးဗျာအချောင်းပြေးနေလို့ပါဒုက္ခမကြီးဟေးကနေမျက်လုံးလှမ်းကြည့်တယ်ဘာမှထပ်မပြောတော့ဘူးဦးထွန်းညိုကအချောင်းမပြေးဖို့ဆုံးမစကားအရှိကြီးပြောနေပြန်တယ်လင်းငင်လည်းလာထိုင်နားထောင်လေစကားဆုံးတော့ပြောမနေပါနဲ့ဖေရေတချို့ကဘယ်လောက်ပြောပြောမရတတ်ပါဘူးရပါလေမရပါဘူး။ကဲသူတို့နှစ်ယောက်ထားညင်းနေတော့ဦးထွန်းချင်းကဝင်ဟန့်လိုက်ရတယ်။တမိဘိန်းရင်သွားအောင်မယ်မယ်။လင်းငင်ကထားသွားဖို့ပြင်တော့ငဆန်ကသွားသွားရံမဖြစ်ကြနဲ့နော်လို့လန့်ဆနေပြီးမှကျွန်တော်လည်းလိုက်သွားအောင်မယ်တော်တော်တဲ့။အေးဒါရံဖြစ်မနေကြနဲ့ဦး။အနောက်ကငဆန်ပါလာတာကြောင့်လင်းငင်ကရှင်ကဘာလဲလို့တားလဲ။လင်းငင်ကလိုက်လာတာလေ။မလိုက်နဲ့ရှင်မသာရောက်ဖားနေစီသွားပါလား။လင်းငင်ကဆက်သွားတယ်။ငဆန်ကကိုချင်းချင်းနဲ့ပါသွားတယ်။စိတ်ဆိုးနေတာလား။လင်းငယ်မဖြစ်ဘူးကာလာသားသမီးတွေစုပြီးတော့မှရေတံခွန်ဘက်ကိုသွားကြမလို့တဲ့လင်းငယ်ရောလိုက်ပါလားဒီအကြောင်းကိုမကြမိသေးပြီမဲ့တီးပြီးဟန်နဲ့လိုက်ပါပေါ့ကျွန်တော်လိုက်ခဲ့ရမလားမလိုက်ပါနဲ့တောင်ချောင်းသွားလည်နေပေါ့ဒေးကြပြီသူတောင်ချောင်းမဲ့ရောက်ရောက်နေတော့လင်းငယ်စီကိုမလဲပြတာကိုစိတ်ကောင်းနေတာဖြစ်မယ်တောင်ချောင်းမဲ့သွားတယ်ဆိုတော့လကားပြောတာပါလူကြီးတွေရှိနေလို့တကယ်ကလင်းငယ်အတွက်ပန်းသွားခုနေတာဟိုတကပြောဘူးလေလီလင်းငယ်ကစွေးစွာဖြစ်သွားတယ်အဲ့ဒီတော့ကနောက်ပြောင်းတဲ့သဘောသာဖြစ်ခင်မယ်ထင်တယ်ဟုတ်တို့လားဘယ်မလဲပန်းမပွင့်သေးဘူးအခုမှဘူကစားရှိသေးတယ်ရှောက်ပြောနေရမလားဩကေလင်းငယ်လက်ကလေးကိုလမ်းဆွဲလိုက်ပြီမဲ့လက်တန်းကိုသာထိမိပြီးယုံသွားတယ်သူများအိမ်ရှိမှနော်မီလုံးကမသိသေးဘူးလားမသိဘူးနေမှာပေါ့ညင်းညင်းဒီကျွန်တော်တကယ်မလိုက်ရဘူးလားဘာဆိုင်လို့လိုက်မှလဲလင်းငယ်ကပြောဆိုပြီးမီလုံးကိုအိမ်ပေါ်ကိုတက်သွားမှပြုတယ်လေကားတန်းကြည့်လိုက်တော့ငါဆန်းကဆက်လိုက်မလာမဲနဲ့ခါထားလို့ရက်ကြည့်နေတယ်သူမျက်နှာကခက်တီတီခက်တင်းတင်းဘာလဲစမတတ်သေးပဲနဲ့လှမ်းမိတာကိုမဖြေဘူးအဲ့ဒါကဘာဖြစ်တာလဲလို့ဘာဆိုင်လို့လဲဟလားအင်းလေဘာဖြစ်လဲဘာမှမဆိုင်ဘူးလားပြီးရောဆိုပြီးငဆန်းကချားကနေလှည့်ထွက်သွားတယ်လေးငယ်ကဟိတ်ကနေလမ်းခေါ်ပြီးမှပြန်လှည့်မလာတော့ဘူးလေးငယ်ကပြန်ပြီးလိုက်ချွတ်မယ်ပုံဒါပေမဲ့လေးငယ်လေးရက်ကြီးကျင်ရစ်တယ်ဒီလိုနဲ့အဲ့ဒါလိုအချိန်ကမှမအထက်ဘက်ကိုကုန်တင်မှုသွားတယ်ဝန်သားပြန်ရောက်လာတယ်လက်ဆောင်များနဲ့အုံအုံတို့အင်းကိုဝင်လာပြီးလေးငယ်မိဘတွေကိုစကားတော်ဆူလာတယ်လူကြီးတွေသဘောတူရင်အခုတကောက်အပြန်မှာမိဘတွေခေါ်ပြီးတော့မှလာရောက်တောင်းရန်လိုပါတယ်တဲ့ဒေါက်ကင်မာကြီးကသမီးနဲ့ပြောချအောင်ပေါ့ဆိုပြီးသူတို့နှစ်ယောက်တည်းတွေ့ပေးလိုက်တယ်လင်းငယ်ဘာပြောလဲတဲ့မသိဝန်သားပြန်သွားတယ်မိတို့စကားပြန်လိုက်ကြအောင်မိဘတစ်ပါးနဲ့အုံအုံတို့ကလည်းမမေးလင်းငယ်ကလည်းမဖြေဘူးအဲ့ဒီရက်တည်းရွေးငါစံကလည်းမြောက်ချောင်းကိုပြန်ရောက်ပြီးချင်းချင်းနေတယ်ဇွန်ခံရမှလည်းပါမလာတော့လင်းငယ်ကြောင့်ဖြစ်မယ်လို့အုံအုံကထင်ကြည့်ပြီးတယ်လင်းငယ်လည်းအိမ်တွင်အောင်နေပြီးတော့မှရွာထဲမှာသိမ့်မမြင်ရတော့ဘူးသူတို့နှစ်ယောက်ဖြစ်ကဘာလို့လို့ကာလာသားကောင်ငါထက်နဲ့ကာလာသမီးအုံမအေးဘုံတို့ဦးဆောင်ပြီးလူငယ်တွေရေတံခွန်ကိုသွားကြမယ်နေရောက်လာတယ်။အဲ့ဒီနေ့လေမှာတောင်ရလုပ်တွေနားကြပြီးတော့မှအမျိုးသမီးတွေကမအေးပုံအိမ်မှာလူစုကြတယ်။အဲ့ဒီနောက်ကာလာသားတွေရောက်လာကြပြီးရွာကထွက်လာကြတယ်။လင်းငယ်တို့လည်းအမျိုးသမီးအဖွဲ့တွေပါလာပါတယ်။မင်းကြောင့်ရှိကအဖြစ်ဝိုင်းတွင်ကိုမတိမသာလမ်းကြည့်မိသေးတယ်။ကိုရင်ငယ်တွေအကြောင်းသားငယ်ကလေးတွေစော့ကစားနေကြတာကိုမြင်ရတယ်။အုံကရော်ရော်ပြုံးမိတယ်။ငဆန်ကိုလည်းမနိုင်၊လင်းငယ်ကိုလည်းမပြောနိုင်။သူတို့နေရာဘာဖြစ်ထားကြမှလည်းမသိ။အချိန်နေမကောင်းလာတာကတော့အမှန်။ဒီကြားတဲ့ဝန်သားကလာသွားသေးတယ်။ဒီတဲ့ရင်ကရက်ထဲပြန်သွားတော့ငဆန်းလဲကြားပြီလိမ့်မယ်
လင်းငယ်ကလည်းဒီအကြောင်းကိုအဆန်းကိုပြောပြခြင်းနေတယ်ခက်တာကငဆန်းကိုဘလို့မှအမိဖန်လို့မရသူကမတွေ့ချင်းအကြောင်းမှရှိနေမှသိပြီးမယ်ရှာမရမေးမရသူမျိုးဖြစ်တယ်လာနေကြပေါ်မလာတာကြောင့်ဦးထွန်းညိုကတော့မှပြန်ကန်ပြီးမေးသေးတယ်အခုတော့မိခင်နဲ့ဖခင်တို့လည်းပြန်ကြပြီငဆန်းလည်းမလာတဲ့အတွက်လင်းငယ်ကပို့ပြီးအထီးကျန်တယ်လို့ခန်းစားနေရတယ်တွင်းကလင်းငယ်မျက်ရည်ဝဲချင်လာတော့ခေါင်းကိုထားလိုက်မိတယ်ငဆန်းကအတော်လေးဒုက္ခပေးတတ်သူပဲပြောချင်ရပြောလှုပ်ချင်ရလှုပ်လိမ္မာမလူလူနဲ့စိုးနေစင်းစိုးတလူလူနဲ့လည်းတည်ငြိမ်နေတဲ့သူလမ်းမအုံးကညီးလာတယ်ခတ်တယ်အဲ့ဒီငဆန်းဘယ်လိုလုပ်ရပါမလဲဘာတွေခတ်နေသလိုမခင်အုံးမြင့်အကြက်ထက်ကကလာသားတူငဆန်းရှိနေစင်ကမကန့်နိုင်ခဲ့ပဲနဲ့အခုမှအရေးဆုံးလို့လင်းငယ်ကိုချင်းကပ်ဖို့ချောင်းနေသူငတ်တော်တာဘာမှမဟုတ်ပါဘူးဖို့တော့နင်းကဒီနေ့ဘာလာလောက်တာလဲနေရာလေးဟာတည်ရသားနဲ့ကွန်ဆာထားတဲ့သွားနေနေပေါအောင်ရှည်ပြီးတော့မှငတ်တော်တာကလင်းငယ်ကိုစကားစားတယ်မလေးနည်းနည်းပိန်သွားသလိုပဲနော်မပိန်ပါဘူးကျုပ်ကသတိထားကြည့်နေတဲ့သူမျိုးပိုသိတယ်ချောင်းကြသွားရှာတယ်အမေတို့လွမ်းလို့လားလင်းငယ်ကဖြက်ခနဲကြည့်တယ်သူမိခင်ကိုအမေလို့ရောချလိုက်ခြင်းကိုမကြည်မနက်ဖြစ်သွားရပြီမြင်ဒီလူကနားလည်ရမရှိသွားပြက်ပြီးရီပြနေစေမပြောချင်တော့တပတ်လှည့်နေလိုက်ရတယ်ရေတကုံကရွာနဲ့မဝေးလာတာကြောင့်ခဏနဲ့ရောက်သွားကြတယ်ငါတော်တာကလည်းလင်းငယ်တို့နဲ့မရောက်မလဲလုံနေတယ်မို့မပြောမဖြစ်ပြောရပြီတော့မယ်ဒီမဲ့ကူအဟွာကျမတို့ရေချိုးမလို့အဲ့ဒါဟိုဘက်သွားပါတော့လားအော်ရပါတယ်ဘာမှမဖြစ်ပါဘူးအတော်အလိုက်ကန်းဆိုမသိတဲ့လူလို့စိတ်ထဲကတွေးပြီးနှကန်းဆူနေမိတယ်ငါတော်တာကကာလာသားတွေဖက်သွားတော့သွားတယ်ရေချိုးတဲ့ကအဖော်တယောက်နဲ့လင်းငယ်တို့နောက်ကိုမရောမလဲလုံနေပြန်တယ်လင်းငယ်ကစိတ်ညစ်လာတယ်စိတ်ရှုလို့လိုက်လာပါတယ်ဆိုမှအုံးရင်သူတို့ကတမောက်အုံးနာကပ်ပြီးတီးလို့ပြောမိတယ်အဲ့ဒီအချိန်မှာဝုန်းနဲ့အတန်ကြားမိတယ်မြတ်စွာဘုရားရေကွန်ဘက်ကတုံးအတန်ကြီးကြားရတာကြောင့်လှည့်ကြည့်မိကြတော့ဘုန်းကြီးကျောင်းသားတွေကမြောက်တည်တဲ့ဘွယ်ရေကွန်အထက်ကနေအောက်ကိုခုံချနေကြအောင်တွေ့ရတယ်နောက်ထပ်တော့ကျောင်းသားတွေကလည်းရေကွန်အထက်မှာပေါ်လာကြပြန်တယ်ပထမဆုံးရေထဲကတိုးထွက်လာသူကငှဆန်းသူ့နောက်မှာသိန်းဆောင်တို့ခန်းညွန့်တို့လည်းအသီးသီးပေါ်လာတယ်ဟာပြက်ပါပြီမြောင်လုံးတွေဖဲကရောက်လာတယ်မသိအပြိုကြီးကအော်ဟင်းမောင်းထုတ်နေတယ်ငဆန်းကလေးငယ်ကိုတစ်ချက်လမ်းကြည့်ပြီးဘာတွေပြက်နေလို့လို့ကျွန်တော်တို့ဘာသာတော်တဲ့ကလေးချောင်းတိုင်းပြန်လာတာခဏနေသွားမှာအေးသွားကြအမှန်တော့မြန်မြန်သွားကြလို့ပြောချင်လာတယ်အနေငယ်ကြောက်ရလို့သာလေးတန်ခတ်ပြောနေပြောရရှာတယ်သူတို့မကြည်ရင်ရွက်ပြီးတော့မှတောင်းချင်ကြမှာဆိုးကြတယ်ဘုန်းကြီးကျောင်းသားဆိုတာကဘုန်းကြီးကလွယ်လို့ဘယ်သူမှမကြောက်ဘူးလို့ပြောစမှရှိတယ်ကာလာသားကောင်ကိုရင်ငထက်တော်မှာသူတို့ကိုချော့ပြောနေတယ်ကျောင်းသားကတဝန်းခုန်ချကျုံးပြကြပြီးတဲ့နောက်ချောင်းယူတိုင်းအောက်ဘက်ကိုဆက်ဆုံဆင်းသွားကြတယ်။ငဆန်းနဲ့ငညွန့်တို့ကသူတို့လူတွေကိုဘေးကဆောင်ပေးနေတော့လင်းငယ်ကငဆန်းကိုတစ်စုံတစ်ခုလမ်းပြောချင်နေတယ်။ငတော်ရာတို့ကတော့လင်းငယ်အနာကမတိမတာနောက်ဆုတ်သွားကြတယ်။ငဆန်းရှိကအဖြစ်သူကစားကြည့်နေတဲ့ဖြင့်ရီပြရသေးတယ်။ကိုရင်ငဆန်းလင်းငယ်တန်းကိုမချားသလားဂယူမဆိုင်သလားမသိလှည့်မကြည့်။ကိုရင်ငဆန်းလို့အဖျားမှာဝမ်းနဲ့တန်းလေးဆွတ်သွားမှငဆန်းကလှည့်ကြည့်တယ်။ဝမ်းကျင်လာတဲ့မျက်ရည်ကိုမျက်တော်နဲ့ပုတ်ခတ်ပြီးအတန်ထင်းကလင်းငယ်ဆိုးတယ်။အိမ်မလာတော့ဘူးလား။ငဆန်းဘာမှမပြောဘူးခေါင်းကြီးခေါင်းကချင်းလည်းမပြုတ်လင်းငယ်ရေထဲထိုင်ချလိုက်တယ်ငဆန်းနင်းဟာလေအုံးသူ့နားထိသွားပြီးတော့မှတူတူကြီးကြီးပြောတော့ပြန်ပြောတယ်အုံးကသူ့လက်မောင်းကိုရိုက်လိုက်တယ်အဲ့ဒါစိတ်ဆိုးနေလို့ပြောတာဟဲ့ညနေကြလာခဲ့ငဆန်းလင်းငယ်နားကိုရှောက်လာတာကိုငညုံကလှမ်းကြည့်နေစိတ်ဆိုးနေတာဟဲ့လားလင်းငယ်ကအောင်းကိုနေကခေါင်းခါပြတယ်ဘာမှမဆိုင်ဘူးဆိုလို့မလာတာပါဆိုင်နေစဉ်ဟိုတကာတွေ့တဲ့ဇီးကိုလာခဲ့လीအဲ့ဒီမှာရှိတယ်မျက်လုံးရွေးကြီးများနဲ့မော့ကြည့်တယ်ငဆန်းကတစ်ချက်ကြည့်ပြီးကျောင်းသားတွေနောက်လိုက်သွားပါတယ်ငညုံကလည်းချောင်းကူလာပြီးသူ့ပကုံးကိုဖတ်လို့တိတ်အနိုင်မကျင့်တော့ကွာဟိုကမိန်းကလေးမင်းမသိပါဘူးကွာသူကမလိုက်ခိုင်းတာပါအဲ့ဒီညနေမှာငဆန်းကမြေကန်တဲ့ဘုမှာရှိတဲ့ထိုင်ငယ်ဘူးတဲ့အပင်ကြီးအောက်မှာစောင့်နေတယ်လင်းငယ်ကပေါ်မလာဘူးနေကင်းကသူ့အပြုတ်မှုကိုမနှက်တတ်ဘူးထင်တယ်ခေါ်တိုင်းလာရရင်လည်းမိမစီချလိုက်မယ်လို့တွက်ဆပုံရတယ်မောင်စားပြိုးလာတော့မလာတော့မှသေချာသွားမှုငဆန်းပြန်မူထားတယ်ဒါပေမဲ့ချက်ချင်းမပြန်ပြစ်မြစ်ပြင်ကိုကြည့်ရင်ဘသူကမှားတယ်လေလို့သူကပြန်စင်းစားနေမိတယ်မှားခြင်းမှမိမိကသာမှားပြီလိမ့်မယ်ခနာသာနောက်ကိုလဲကြည့်မိတယ်လင်းငယ်ရောက်နေပြီစပင်ကိုဖီးတယ်မထားစင်ရင်ထုံးပွက်မထားရှီလျားနှမောင်းနဲ့ဆန်တွေကဖြောင်းဆင်းပြီးလေးတဲ့ဝဲကျင်နေတယ်ငဆန်းကလင်းငယ်စီကိုရှောက်သွားတယ်မလာတော့ဘူးထင်တာစောင့်နေတာကြာပြီအိုးမပါဘူးလားနောက်ကြတယ်နော်မောင်းအောင်နေပြီအဲ့ဒီလိုတခုခုပြောမိဖို့ကောင်းတယ်ပြောရင်လဲစူးစမ်းကြည့်တည်တယ်သူ့နှုတ်ကထွက်မလာဘူးလင်းငယ်မျက်ဝန်းလေးကိုကြည့်ပြီးစကားတန်ဒီပျောက်ဆုံးနေပါတယ်သူ့နီးကိုရောက်လာတော့လင်းငယ်ကလည်းရက်နေတယ်တကူကပြောဖို့အာယူနေဟန်နဲ့နှခမ်းတွေတလုံးလို့အဲ့ဒီနောက်စကားတန်ကတလုံးနဲ့ထွက်လာတယ်။မောင်ပြောခဲ့တဲ့စကားတွေချီးပြတ်သွားပြီ။လင်းငယ်ကသူ့ရင်ခွင်နဲ့တိုးဝင်ရောက်ရှိလာတယ်။အတံမထွက်ဘဲနဲ့ငိုလိုက်တယ်လို့လည်းထင်ရတယ်။သူကခေါင်းကလေးကိုထင်းကင်ထားရင်နှစ်သိမ့်မှုအားထုတ်ပြီးမှမတက်နိုင်မင်းနဲ့ခေါင်းကိုယ်တန်ငုံထားလိုက်မိတယ်။စံတွင်နဲ့တင်းတင်းအဲ့ဒီနောက်ကိုသိန်းရင်နဲ့ကလေးနူးညံ့တဲ့အထီးအထွေ။မြစ်ပြင်ကရွှေရောင်တလက်လက်ပျောက်ကွယ်သွားတယ်။ငင်းကြမ်းမှုတွေကကဘာမီပေါ်ကျက်ပတ်ထားသလိုအိတ်တန်းပြန်ငှက်တဲ့အုပ်ကလူသားနှုတ်ကိုကြည့်ရင်မြစ်အေယာဘောကဖြတ်တန်းသွားကြတယ်။စည်းစာခါမှုပိုးလှနေတဲ့ထင်ရတယ်
ညကိုမသိတဲ့အချိန်မှာတော့ငဆန်းကလေးငယ်ကိုပြန်လိုက်ပို့တယ်။ရှင်ရှင်ပြပြဖြစ်လာတဲ့လေးငယ်ကိုအုံအုံကစီကြိုလို့ထွက်သွားတော့ကတော့ရွာတော့မဲ့မိုးလို့ပဲ။မျက်နှာကအုံမိုင်းညှို့ငယ်လို့အခုကြမချုပ်ချင်းပြောင်ဆက်ဆက်နဲ့။ဟိုဒါကတော့စိတ်ကြီးမှမျက်နှာကြီးမှပေါ့အေး။ညီးမျက်နှာကြီးလင်းနေအောင်ကိုရင်ငဆန်းကိုအိမ်ခေါ်ပေးထားရမယ်ထင်တယ်။အဲဒီကငဆန်းကဟာအုံအုံကလည်းကောင်းတာပေါ့။လေးငယ်ကသူ့ကိုဖဖထုတ်တယ်။ကဲသွားတော့မယ်နော်။ဒါကပဲလေအเจ้าကိုတမ်းမပြတ်မှုမလား။ဟိုဘက်ခဏသွားမလို့။သွားမနေနဲ့အထက်ဝင်ပြီးခဏထိုင်ဦး။လာလာတခြားသွားမယ်ဆိုဒီမှာပဲဝင်ထိုင်နေလိုက်လေးငယ်ကဇုတ်ခေါ်တယ်ဒေါ်ရေးကျွေလဲပေါ်တက်ကဆင်းလာတယ်ဘာကြီးတို့တော်တော်တို့ဘယ်တော့ပြန်လာမယ်ပြောလေကြီးကြီးပြောမသွားဘူးလာကြမလာမယ်ထင်ရဲ့သူနဲ့အပေါက်လည်းမတည့်လာတဲ့သူ့ကိုသိမ့်မလို့လာဘူးလို့ထင်ရတဲ့လေးငယ်အတော်အပြိုကြီးနဲ့မေရခွန်ပြေတခွန်းပြောမိနေမိကြတယ်ဒါနဲ့မောင်စံနောက်နေ့လောက်ရှင်းသားမနေဝေးရမယ်ဆိုငဆန်လေးငယ်ကိုတစ်ချက်လှမ်းကြည့်ပြီးဟုတ်ကဲလို့ဖြေတယ်အေးမငိမ့်ဦးတို့အမျိုးများကလည်းအဲ့ဒါလိုပြောနေကြလို့သာသနာ့ဘောင်ဝင်ရတဲ့လေးငယ်ရဲ့ကိစ္စဘယ်လိုလုပ်မလဲသူ့မှာအဖြေမရှိသေးဘူးဘလို့ဖြေရမယ်လဲမသိထားကြောက်မသိသေးဘူးဗျာတိတ်အကြာကြီးတော့မဝင်နိုင်တော့ဘူးမင်းကြည်ရတာဘာမှလေးလေးနဲ့နဲ့ရေးရာမရှိပါဘူးမောင်ဝင်သားဆိုရင်ပြီးခဲ့တဲ့အခေါက်ကပဲလေးငယ်ကိုမိသားဖသားပြီးလာရောက်တောင်းရမ်းပါမယ်လို့ပြောသွားသေးတယ်အဲ့ဒီတငယ်ကချေးရတယ်ဟုတ်လို့သူပြန်ပြောတယ်သူ့ရှိမှဈာသူကြောင့်ချီးမွမ်းနေတော့ငဆန်းရင်တည်းတစ်မျိုးဖြစ်သွားတယ်လေးငယ်ကလည်းအာနာပြီးမျက်နှာပူသွားတယ်အသက်ရွယ်ကြောင့်လဲပါတာပေါ့လေမောင်ဝင်သားကရင့်ချက်တယ်အလုတ်ကောင်းတယ်မိန်းကလေးတယောက်အားကိုးမယ်ဆိုရင်အားကိုးလောက်စရာရှိတယ်သူမရှိချင်းလေးငယ်ကိုဒီစကားတွေပြောနေတယ်ဆိုရင်ဟုတ်ဦးမယ်။သူရှိမှဝန်သားကိုအားကိုးထဲကြောင့်ပြောနေတာကတော့အစမပြေဘူးလို့ငဆန်ထင်နေ။ဒါကြောင့်ကြီးကြီးကလည်းကိုရင်ဝန်သားကိုချီးကျူးတာမဟုတ်ဘူး။ကိုဝန်သားကလည်းကြီးကြီးမှကြီးကြီးပဲတဲ့။ဟုတ်လား။ခလန်လမ်းမှာထိုင်နေတဲ့လေးငယ်နဲ့မိဖို့ထဲမှာရင်းနှီးတင်နေတဲ့အုံအုံတို့ကတော့ငဆန်လှုပ်လာပြီလို့သိလိုက်တယ်။မပြောပါနဲ့လို့လည်းမျက်ရည်လှမ်းပြတယ်။ငဆန်ကမရတော့ဘူး။ဟုတ်တယ်ကြီးကြီး။တလောကပဲတတော်ထဲမှာတရေမူးပြီးတော့မှလေးငယ်ကိုမရရင်သူ့တော်ပြိုကြီးကိုရအောင်ယူမယ်ကွာလို့ပြောတဲ့။တော်ကြီးကြွယ်ကဘာကနေဖြစ်သွားလဲစိတ်ဆိုးသွားသလိုလေးငယ်တို့လည်းလန့်သွားကြပြီဝန်သားတကယ်ပြောမပြောသူတို့မသိနိုင်ထေရီမူးကပြောမိပြောရာဆူမီချင်းလို့ယူဆမှလို့ဖြစ်နေတယ်ဟုတ်တယ်ကျွန်တော်ရောင်းရင်ဘက်ကထန်းသမားမှုသူကိုယ်တိုင်ကြားလာတဲ့ငဆိုင်ရဲ့စကားကလည်းမယုံရသူ့လူဆိုတာကလည်းသူ့အထိုင်းပဲဘလို့ပဲဖြစ်ဖြစ်အဲ့ဒီနေ့ကစားလို့တော်အေးကြွယ်တရားဝန်သားနဲ့ပတ်သက်တဲ့အကြောင်းကိုအမီမြတ်မစိုးဝွန်းတော့ငဆန်ကလေးစိတ်ချမ်းသာသွားရတယ်လေးငယ်ကမောင်ကတော့တကယ်ပါပဲလို့ဆိုတယ်အဲ့ဒီလိုပြောမှရမှလေးငယ်ကြီးမဟုတ်ရင်တော်အေးကြွယ်ကြီးကလူမြင်နိုင်သူဝန်သားပဲပြပြသတိရနေတယ်မဟုတ်သေးဘူးအခုသူတယောက်လာလို့သူ့ဘုလက်ဆောင်မနာပါလာရင်တော့မှယူဖို့ခက်ပြီလေးငယ်တဲ့အုံအုံတို့ယီမိကြတယ်မိထုံးမဲ့မတမ်းပြီးမိခင်နဲ့ဖခင်တို့ပြန်သွားကြတဲ့အတွက်လာပြည်နေမှာတော့အေးကျွေကူတာလူကြီးပြည့်ခေါ်သွားရမှာမို့လေးငယ်တို့ကငဆန်းနဲ့ပြေးလဲစီခြင်းရတယ်ငဆန်းကတော့သူ့ကိုစိတ်ဆုလို့မဟုတ်ပါဘူးကျွန်တော်ရှိမှအဲ့ဒီအကြောင်းမပြောစီခြင်းုံနေမယ်ဘာပဲပြောပြောလေးငယ်မှသူ့ကိုပဲအားကိုးစရာရှိတာမောင်ကလည်းအားကိုးလို့မရသေးဘူးလीဒါကြောင့်ဒေါ်လေးနဲ့တက်အောင်ပေါင်းပါတဲ့အင်းမာလို့ပြန်ဖြေလိုက်တယ်မိဘဇဝဲမတိုင်းပြီဘင်းမြင့်အကြီးအရကတလိုင်းနေခြီလာပြီးအဘနေပြီးတော့ကိုဝိုင်းလိုက်ကြပြီဆိုတဲ့တဲ့ရင်ကရောက်လာခဲ့တယ်ဒီတဲ့ရင်နဲ့လူအများကြီးပြည့်နေသွားတဲ့အကြောင်းကဒေါက်ကင်မကြီးပြန်အောင်လာပြီးသူနဲ့တူပါလာတဲ့မမောင်ကြီးဆိုတဲ့လူကြီးတူစီကထွက်ပေါ်လာခဲ့တယ်ဦးထွန်းညိုကတော့ကြောင်မြောင်းမှကြံခဲ့တယ်လို့လူပြောကြတယ်သူတို့ရွာသားတွေကအင်းဝကိုမုံနေစစ်ပြူလာကြကြောင်မစွာကပင်ကြားပုခဲ့ကြပြီးဖြစ်တယ်နိုင်ငံတော်ချင်းဒီရဲကမတိမညင်ဖြစ်နေခဲ့တယ်ကကြားပြီးရခင်ကလည်းမုံတို့ဆေးရောက်ခဲ့ပြီးမဏိပူရာကချာနေတွေကကသေးတို့ကလည်းထိပါနောက်ဆက်လာခဲ့ပြီးတယ်ရဘတော်လာမှာကိုနေဦးဆောင်တဲ့ကိုွေးကရင်တို့ကိုလည်းအဝနေပြီးတော့ကမနိုင်တော့ဘဲနဲ့လွတ်ထားရတာကြားပြီးဒီလိုတိုင်းပြည်အားရှုပ်ထွေးနေချိန်မုံတို့အင်အားကြီးစွာနဲ့ခြီလာကြတာကိုကြားတော့အချို့ကစိုးရင်ကြတယ်အချို့ကတော့အင်းဝကူမရပါဘူးကွာအရင်ခါတွေတုန်းကလိုပဲပြန်သွားချရမှာပါလို့ဆိုကြတယ်သူတို့စကားကြောင့်လူအများစိတ်သက်သာရခဲ့ကြတယ်အခုတော့ဦးမမောင်ကြီးရဲ့စကားအရအင်းဝကူမုံအင်းရှင်မင်းမဥပယာစာကိုတိုင်းခြီလာတဲ့တက်ကြီးတွေကဝိုင်းထားလိုက်ကြပြီးတော့သိရတယ်မြို့ရင်းသားတွေအလွန်ကြက်တိနေကြကြောင်းစားမယ်တောင်းမယ်ငှက်တဲ့သူတွေရှိလာကြောင်းစိတ်မချမ်းမြေပေါ်ရကြားကြရတယ်တကယ်တည်းဒီအချိန်အဝမှာဖြစ်ပြနေတာကသူပြောတာတည်းများစွာအချင်းကြီးဆိုးနေလိမ့်ပြီဦးမမောင်ကြီးတို့ဒိန်းဆောင်လာသည့်ကာလအတွင်းမှာပင်ရန္နာပူရရှင်မျိုးတော်မှာငွေ၅ချပ်ပေးသည့်တိုင်စံတပီရောင်းမဲ့သူမရှိတော့မြို့ရင်းသားတို့အဘဲမြတ်ငန်းမှုကြတယ်လဲဆိုရင်တော့ငတ်လုံးသဖြင့်ကျုံတွင်ဆင်းသေးတဲ့လူဒီကောင်ကိုဖျက်ပြီးစားကြတဲ့အထိဒီလိုငန်းမှုနေတော့အင်းဝပြတ်ဖို့ကတည်ကြတော့ဖြစ်နေတော့တယ်ဒါတော့ပဲအကြောင်းဆိုးနေကြမလားကွာဝင်ပေါက်ထွက်ပေါက်ကိုမရှိဘူးလားဒီအမေတို့ကိုတော့ခင်မကတို့တော်ကျူထွက်လာလို့လွတ်တာဒါပေမဲ့ကြောင်မြောင်းမှလေးစိတ်ဆင်းတော့မုံနေစောင့်နေပြီးပါတဲ့လက်ဝက်လက်စားတွေတိမ့်လိုက်ကြတော့ကွဘာမှမကြံဘူးလားအမကြီးမကြံပါဘူးကွအသက်အန္တရာယ်ကြောက်လို့အကုန်ပေးခဲ့ရတယ်သူတို့ဘီလည်းကြံခဲ့တယ်ပြောရင်ကဒေါက်ခင်မကြီးမျက်ရည်လဲလာတယ်ဦးထွန်းညိုအချင်းဒီမလာနိုင်ကြောင့်လူကြီးတွေကသဘောပေါက်လိုက်တယ်လေးငယ်ကလည်းသူ့ဖခင်အတွက်စိတ်ပူနေရှာတယ်ဦးမောင်ကြီးတို့ကဘလို့မှလည်းမေးမရဘူးဒီအချိန်မှာဝန်သားကမလဲစိတ်ကိုပြန်အောင်လာတယ်သူတူတည်းမဟုတ်မောင်တိုက်လေကြီးတွေလည်းသူနဲ့တူပါလာခဲ့တယ်ကမ်းဘော်ကဝန်သားကဦးစွာတက်သွားပြီးမွန်စစ်ဒီရင်မတ်ဒီနောက်ကျနေတော့လေးငယ်တို့အိမ်မှာတဲခွန်နေတဲ့ဦးမောင်ကြီးရှောင်ရှားခြင်းရသွားတယ်။
လေးငယ်တို့ကလည်းပြီးပြီတော်သူမများလို့ညစ်ပင်ရဝန်စားပြင်ဆင်လိုက်ကြပြီးချက်ချင်းနွားကြောင်ကျဲကြောင်မြင်းချင်းနွားချီကျုံပြီးတော့မှလိုက်ကြရတယ်မုံတို့ရွာကိုတက်လာကြတာနဲ့တရွာလုံးလို့လို့ရှိစားဖြစ်သွားတယ်အမှန်တော့မုံတွေကလူသူဆူဆောင်းမှုပြည်သူတွေကိုဖမ်းမှုမိမပြိုတွေကိုအဓမ္မခေါ်ဆောင်သွားမှုလာခဲ့ကြတာမဟုတ်သူတို့တက်အတွက်ရေကဆူဆောင်းမှုရွာစဉ်လှည့်လည်ရင်တတိယမြင့်ချင်းအကျော်ရောက်ရှိလာကြတာဖြစ်တယ်သူတို့ကတကောင်းဒီရေကဆူဆောင်းမှုသွားကြလိမ့်မယ်ငစန်းတို့ကျောင်းသားတက်တိုက်လေရရွာချောချားတာကြောင့်ရှားတင်စလောက်မရဘဲနဲ့ဆုံးကုန်အနှဲငယ်နဲ့သာပြန်လာခဲ့ကြတယ်ကျောင်းဝင်ဝင်မှာပုံသဏ္ဍာန်ထူးခြားနေတဲ့ရဲမတ်တွေနဲ့စားတွေ့ကြရတယ်။ခေါင်းပေါ်မှာသပင်စုစုရှိတဲ့လက်နက်ကန်တစုတို့ကသူတို့ကိုဟန်တားထားတယ်။ဟေးဘာရီပါလေလက်ပြစမ်း။ရှေဆုံးကငမောင်းနားမလဲတော့ရက်နေလေတဲ့ခါစစ်တီကတွန်းပလိုက်ပြီးဆုံးပြတ်နီးမှရှိတဲ့ငဆန်ကိုထပ်ပြီးအမိန်ပေးတယ်။ငဆန်ကလည်းမလုပ်တာကြောင့်နှင်းအောင်လိုက်တယ်။အဲဒီတော့ဆွေးရင်တွေကိုဆွဲလန့်ကြည့်တယ်။ကောင်းသားပဲဒီနေ့တော့ငါတို့ဦးဆိုပြီးညစ်ပင်နေတဲ့လက်ကြီးနဲ့ဆွေးနှက်ယူမြည်လိုက်တော့ငဆန်ကအဲဒီလူကိုတွန်းထုတ်လိုက်ပြီးမလုပ်ပါနဲ့။အဲ့ဒါဆရာတော်တို့ဆုံးရင်ဒီဒီကောင်ဘာလာပြောနေတာလဲ။ဆောင်တော်ခံလာရတော့ငဆန်လက်ကရန်စဖန်းဆွဲမိရာတပိုးလက်ထက်ပါလာတယ်။အောင်မဒီတငယ်ကထုတ်ဆွဲတာပါလား။တခြားမုံရဲမတ်ကြီးကလာကြပြီးတော့မှဟဲ့ကောင်မင်းလက်ထက်ကတော့ကိုချလိုက်စမ်း။သူ့ကိုအမိန်ပေးနေမှန်းတော့သိတယ်။ဓာတ်တွေဆွဲထုတ်လိုက်ကြတာကြောင့်သူ့ကိုယ်သူကာကွယ်ဖို့တပိုးကိုအသင်ပြန်ထားလိုက်မိတာကအမှား။ဒီကောင်အာခံချင်နေတယ်တတ်ကြစမ်း။ဆွေရင်တိုင်းမိသူကအမိန်ပေးလိုက်တာနဲ့ចောင်းသားငယ်ဆိုတဲ့အမှတ်နဲ့အထင်မြင်သေးစွာဓာတ်နဲ့အတင်ဝင်ခွက်လိုက်တဲ့မောစသားကပြင်းထန်အားပါတဲ့တပိုးစာမိသွားတယ်။ဖြောင်းနဲ့တစ်ချက်တည်း။နောက်စစ်ချက်ကောင်ရိုက်မိလိုက်လို့အဲ့ဒီသူကပြန်မထနိုင်တော့ဘူးရှေ့ဆုံးကခေါင်းဆောင်ကထားထုတ်လို့တဝီဝီခုတ်ပိုင်းလာတယ်ငဆန်းကလည်းရှောင်းရင်ထားကိုရိုက်ထုတ်လို့ကျော်လာသူကိုခြေနဲ့ခတ်တယ်မိပြားကိုခတ်မိတယ်ဟန်ချက်ပြတ်သွားတာနဲ့အဲ့ဒီသူကလည်းတပိုးဖျားနဲ့ရိုက်ထည့်လိုက်ပြန်တယ်သူတို့ဖြာခနေကြတယ်သူတို့ကိုအနောက်ကလှမ်းကြည့်နေတဲ့ကျောင်းမဖွေရလူကြီးတူကအမိန်ပေးလိုက်တဲ့အချိန်မှာငဆန်းကထုတ်ကိုပြစ်ခဲ့ပြီးထွက်ပြေးသွားတယ်ရဲမတ်တွေလိုက်ကြပြီးမဲ့လင်မြန်လာသူတို့အိမ်ဒီအတွင်းကိုခုံဝင်ရှုထွက်ပြေးထွက်တတ်တဲ့ငဆန်းကိုမျက်ကြည့်ပြတ်သွားတယ်ဒါကြောင့်ဘုန်းကြီးကျောင်းမှာငဆန်းကျောင်းစုံစမ်းလို့အိမ်ကိုသွားရှာကြတယ်ငါစိုင်းအဖသာရှိနေတော့ရိုင်းနဲ့မင်းမြန်ပြီးတဲ့နောက်ခိုင်းနွားတရှင်းကိုလည်းဆွဲသွားတယ်။ညီငယ်ကလည်းတို့ရာကနေပြောင်းလာတဲ့အခါဖခင်ရဲ့ဖြစ်ကိုမြင်လို့မကံမြတ်နိုင်ဖြစ်သွားတယ်။အေးရတဲ့ကဖခင်ကြီးကတားမြင်နေတဲ့ကြားကမနာခံပဲမုံတို့ကိုလည်းစားချင်မယ်ဆိုပြီးထွက်သွားတယ်။သူဘယ်လိုလုပ်နိုင်မှမလဲ။သူကတူဦးတယ်မုံရဲမတ်တွေကအများ။တကယ်တော့မုံတိုက်လေကြီးတွေကိုအချီးပြုလာသူတူဦးတဲ့ကိုပင်တရားလုံးရှိလူတွေနိုင်လိမ့်မယ်မထင်ဘူး။ငလက်တို့ထွက်သွားပြီးအတော်ကြီးကြာတော့မှလက်ပတ်ရှောင်နေခဲ့တဲ့ငဆန်းအိမ်ကိုခဏပြန်ဝင်လာတယ်။ဓာရီနဲ့လဲနေတဲ့ဖခင်အပြင်ညီပြသူပါဆွေးရအောင်အဲ့ဒီအခါမှငဆန်သိရတော့တယ်ငဆန်ကအကြောင်းကိုချက်ချင်းပြန်ပြေးတယ်ဆရာတော်ဘုရားကြီးနဲ့မတွေ့ရမီဦးစင်ရေဝဒကိုရင်ဇောတိကတို့ကအကြောင်းကစောင့်နေကြပြီငဆန်ကိုလည်းရခေါ်ကြတယ်ငဆန်ကလုံးဆုံးပြန်ပြောင်းပြောပြတော့ဦးစင်ကြီးကငညို့သူမင်းကျမမင်းဖန်တီးမိပြီသတိထားလို့သာနေကြတော့တဲ့ကိုရင်ဇောတိကကတော့သူ့ဘုံနေဖို့နေရာတွေးထားပြီးလေပြီငဆန်ဟိုမှာကြည့်အပင်နေရှုပ်နေတဲ့ခမူလေးပေါ်တိုးသွားရင်တကူစားဝတ်လို့နေလို့ရမယ့်နေရာလေးရှိတယ်မင်းအဲ့ဒီအောင်မှာမောက်နေလိုက်ကျုပ်တင်မင်းကျောင်းကိုပြေးလာကြအောင်တလိုင်းနေစီကိုသွားပြီးတော့မှတရင်ပေးကြတဲ့သူတွေရှိလိမ့်မယ်။ဘသူတွေလဲကိုရင်ကိုရင်ဇော်တိကမဖြစ်ဘူး။ရန်ညွတ်မတော်စီလိုလိုဖြစ်တယ်။သွားပါမြ мян သွား။အန်နေများတယ်နော်။ကိုရင်ခမန်းလာမှန်းနေ။ငါစားပြေးသွားစင်မှာပဲအပြင်မှာစောင့်နေတဲ့ချောင်းသားကလေးကြီး။ချောင်းဝိုင်းနဲ့အပြေးဝင်လာကြတယ်။သူတို့နောက်မှာမွန်စစ်တီပါလာကြတယ်။ချက်ချင်းချောင်းမတက်သွားကြတယ်။ဇူညာဇူညာအတန်ဒီကိုကစားချုံဒီအောက်ကငါစမ်းကြားနေရတယ်။ယခုတကြိမ်မွန်တို့ကဦးစင်းများနဲ့ပါခြေတင်ဖြစ်နေကြတူးတယ်။ချောင်းသားကြီးတွေအဖို့ကိုပြေးတက်သွားကြတယ်။အဲဒီနောက်မွန်တို့ပြေးဆင်းလာကြပြန်တယ်။လူလူမသိတဲ့ကောင်ကြီးရိုက်ကွာ။ဒီကောင်လေးလူမဟုတ်ဘူးတက်ဟိဖောင်မွန်ကြီးကိုတော့မမတ်ရင်ဆဲဆူချင်းချောင်းနေတာမှတ်လောင်လောက်ကြတာဒီစကားကြောင့်ငဆန်းကလည်းပေါင်းပေါင်းနေရကထွက်လိုက်ပြီးတော့သူ့ဘက်ပြေးလာတဲ့မွန်တူဦးကိုခုံခံပလိုက်တယ်အဲ့ဒီနောက်မှာចောင်းသားလူနဲ့ပေါင်းပြီးနှစ်ဖက်ညှက်ချကြတယ်ဒီအချိန်မှာအခြားစစ်တီတယောက်တို့စီပြေးလာပြီးငဆန်းကိုထားနဲ့ပိုင်းလိုက်တယ်ငဆန်းကခုံရှောင်သွားပြီးတော့မှចောင်းသားတို့ပြစ်ပေးတဲ့ဒုတ်ရှိကိုဖမ်းထားလိုက်ပါတယ်ရဲကြီးနေကြတဲ့ចောင်းသားချုပ်ကငဆန်းကိုခုတ်ကြတာနဲ့အလင်းငယ်ဖမ်းပြီးမွန်တို့ကိုတိုက်ခိုက်ကြပြီးတချို့ကဒုတ်ဆွဲလာတယ်လောက်လေးနဲ့ပြစ်သူလည်းပြစ်တယ်ကျောင်းဝင်ထဲမှာမော်တော်စုမြန်မာတစုအချင်းများကြပြီကျွေးနဲ့ကျောင်းသားငယ်တွေကလည်းကျောင်းဘော်ကိုတက်ပြေးသူပြီးကျောင်းအောင်ဝင်သူဝင်တချို့လည်းအိမ်ပြန်ပြေးကြတယ်ကျောင်းသားနဲ့ကိုရင်အမြတ်တက်ညီလက်ညီဝိုင်းရိုက်လိုက်ကြတာကြောင့်ရဲမတ်နှစ်ဦးနှံ့ညိုးကျိုးသွားတယ်အခြားသူတွေကတရားကိုစီနဲ့သူတို့လူကိုတွဲသွားကြရတယ်စစ်သည်တွေကကျောင်းကထွက်မသွားခင်ချိန်ဝါသွားသေးတယ်ဒါကြောင့်ဆရာတို့ကငဆန်တို့ကိုခေါ်ပြီးချက်ချင်းမြောက်တော်တွေကိုရှောင်ရှားနေစီတယ်ငဆန်ကသိန်းဆောင်နဲ့ကျောင်းသားတစုတို့တောင်ချောတိုင်းတက်သွားကြရတယ်ငဆန်ကလေးငယ်ကိုရှာပွေပြီးနှုတ်မဆက်နိုင်တော့ဘူးလေးငယ်တို့လည်းငဆန်ရဲ့သတင်းကိုကြားရတယ်မကြမ်းမှာရွာထဲမှာမွန်စစ်တီရေရွတ်တဲရှိနေတော့တယ်အိမ်တိုင်းစီဝေရောက်ရှာပွေကြတယ်အချို့ကျောင်းသားတွေကိုဖမ်းဆီးနှိပ်စက်ကြတယ်မခံနိုင်သူတွေထပ်မံထွက်ပြေးပြီးငဆန်တို့ရှိရာကိုတွားရောက်ပူးပေါင်းကြပါတယ်လင်းငယ်ဖူကန်ကောင်းတာကသူတို့အိမ်မှာအုံအုံရဲ့ဖခင်ကြီးကလွဲလို့ယောက်ျားသားမရှိဒါကြောင့်အနေငယ်ထိကပားကြီးကပားပြောဆိုခံရတာကလွဲလို့စောင်းကြည့်ခံရတဲ့မပါဘူးလင်းငယ်ကငဆန်အတွက်စိတ်ပူနေရတယ်လို့ဒေါခင်မကြီးတို့ကလည်းရွာကအမြန်ထွက်ခွာရှောင်ရှားသွားကြတယ်ဒါပေမဲ့မော်နေကဘယ်သူမှမဝင်မထွက်ရလို့အမိန့်ထုတ်ထားပြီးအစိုးဆုံးကခံကြထေဝါလာတဲ့တချင်းကမင်းအေဂရစ်ဆောက်လို့လူထမ်းခဲ့တဲ့မင်းချောင်းကြီးကိုမီးတိုက်ပလိုက်တာပါ။ဖခင်ရဲခန်းစကငဆန်ကဒီလောက်မနာတတ်သေးဘူး။ချောင်းမီးလောင်သွားပြီဆိုတော့
တီးခတ်နိုင်ခြင်းမရှိတော့မွန်လီကြီးတဲ့အထက်ကိုဆန်သွားကြပြီမဲ့ရဲမဲတချို့ရမှကြံနေခဲ့ကြောင်းသတင်းကြားရတယ်25လောက်ရှိမယ်ထင်တယ်ဒီထက်က10ဦးလောက်ကထတော်တွေကိုညနေအချိန်ဒီမှာလာရောက်တက်ကြကြောင်းနေ့လည်ကဲတခုမှမဲလုံးစီသွားစဉ်သိရှိလာခဲ့တယ်မင်းဟိုကထမ်းမယ်နဲ့ပြတာဖောက်ထဲတာအပင်နေမသိပါလားမဲလုံးကမုန်းလို့ကြောင့်အာတက်တယ်ပြောနေတယ်လောက်25မဆိုင်တဲ့ထပိနေကိုလိုက်မော့ချနေတော့မဲလုံးမင်းသူ့ကိုစိတ်ပြည့်ကျစီပေါက်သွားတယ်မင်းကွာဒီလောက်အရေးကြီးနေတဲ့ကြားမှာထပိကိုမေးနေသေးတယ်ထမ်းတီးကတော့လောက်ခိုင်တာဘဲကြွေးမလဲအဲ့ဒီလောက်ပြားနေလေအပင်မသိနိုင်ဘူးလीငါမေးတယ်ဆိုတော့မင်းကိုမနစ်နာစေချင်လို့ဘာလို့လဲငါစံကမဲလုံးကိုအထိပယ်ပပပြုံးပြလိုက်တာနဲ့မဲလုံးမျက်လုံးတွေကအယောင်လက်သွားတယ်။အဲ့ဒီနေ့ကနေနေရမြောက်တော့တော်တော်စီကိုလူစင်းစနေရောက်ရောက်လာတယ်။ထူးခြားတဲ့ဇမီးတကြောင်သူတို့လာကြတာနဲ့ထီရတောင်းနေသူတွေအရှိုးရှိုးပြောက်ကုန်နေ။မဲလုံးကသူတို့ကိုထလက်ပြခင်းထားတဲ့ထပင်သုံးမြောက်မှနေရာပြင်ပေးတယ်။ခေါင်းဆောင်သူနှစ်ဦးအတွက်ထလက်ဖတိုင်းကလေးနှစ်ခုထုတ်ပေးလိုက်တယ်။ဒီမှာလာတိုင်းမှာခင်ဗျအထာကခေါင်းရင်းနေရပါ။ယူကျိုးစွာနဲ့ပြောတာကိုအချက်နှစ်ယောက်သဘောကျနေတယ်။ဒီတငယ်မဆိုးဘူးကွာ။မဲလုံးကတော့ထပင်ပေါ်မော့ကြည့်လိုက်။ငါစံတို့ပေါ်လာမဲ့ဘက်ကိုမျှော်ကြည့်လိုက်လှုပ်နေတယ်။ထေမူလောက်တဲ့အချိန်မှာအနောက်ပြဘက်စီကမြင်းသုံးစီဆောင်တစ်ပါးပါးနဲ့ပြေးလာတယ်။ရဲမတ်တို့ကလည်းခေါင်းထောင်ကြည့်တယ်။ဘာလဲဟာရွာတွေကမြင်းတွေလွတ်လာသလား။စကြက်မှာလွတ်ထားတဲ့ကောင်တွေလိုက်လို့ဖြစ်မှာပေါ့ဟာ။မဟုတ်ဘူးထင်တယ်။လူသားမပါတာ။ကျောပေါ်မှာဆောင်နေနဲ့သူတို့စကားမဆုံးမီပြေးလာတဲ့မြင်းတွေကအနည်းကိုရောက်လာကြပြီးတော့မှဆောင်ကြီးတွေရှော့ကြလွင့်ချန်ခဲ့တယ်။အဲ့ဒီကဆောင်နဲ့အုပ်ပြီးညှက်ပြီးထားခဲ့တဲ့မြင်းမာချီထားတဲ့လင်ပန်းတွေကမြင်းခုံလို့မြောက်ကမြောက်ကတချမ်းချမ်းနဲ့ရိုက်ခတ်တန်ထွက်ပေါ်လာတယ်။မွန်စီတီတို့ကလည်းတယောက်ကစားပြီးကြီးလိုက်တော့အလုံးကအဲ့ဒီတဲ့ကိုတော်တော်လိုက်ရကြတယ်။ရှင်နေတော့မှမြင်းတွေကဘေးဘက်ကဖြတ်တန်းသွားကြတယ်။အဲ့ဒီအခါမှမြင်းရဲ့ဘေးမှာလူငယ်ကလေးတွေဖက်တွေပါလာကြတာကိုမြင်ကြရတယ်။ဒါပေမဲ့သူတို့နောက်ကျသွားပြီ။အာမေဒီတန်အော်တန်နေမဆုံးမီတအုံတပြုံးပြုံးတန်တွေထွက်ပေါ်လာပြီးသူတို့အပေါ်ကိုထက်သီးတွေကကြွေကြလာကြတယ်။တချို့ကခေါင်းကိုထိမှန်တာနဲ့ချက်ချင်းလဲပြီးတော့မှမလုတော့ဘူး။ပခုံးကျောလိုဘက်ကိုကြာသူတွေကလည်းဘယ်သူမှမတက်တာဘူး။တချမ်းချမ်းနဲ့လင်မန်းရိုက်တန်းနဲ့အတူမြင်းတွေကဆက်ပြေးသွားကြပြီမဲ့မြင်းကိုဖက်ပြီးပါလာကြတဲ့ငဆန်ငသိန်းဆောင်နဲ့ငခွေးတို့ကသူတို့နီးဆင်းနေကြတယ်။ဖြူပြက်ဖြစ်နေသူတွေကိုဓာတ်ကိုစင်းနဲ့ဝင်ခုတ်ကြတယ်။ပုံအောင်ရောက်ရှိလာတဲ့ကျောင်းသားချို့ကပြေးကြတဲ့နောက်ကိုလည်းသွားကြပါလေ။အဲ့ဒီနေ့ကမွန်ရဲမတ်တီထတော်တွေကအသက်ရှင်လျက်ထွက်သွားနိုင်သူမရှိခဲ့။နောက်ဆုံးရှင်ကျန်တဲ့တယောက်ကိုလည်းငဆန်ကမေးလို့ရမေးပြီးကြိုးတုပ်လို့ဆွဲလာတဲ့အလောင်းတွေနဲ့တူချောင်းနဲ့မျောလိုက်ပါလေ။မြစ်ထဲကိုအလုံးမျောပါသွားတဲ့အထိသူတို့စောင့်ကြည့်နေခဲ့တယ်။မဲလို့နဲ့ကျောင်းသားတစ်သိုက်တို့ကလည်းခြေရာလက်ရာတွေကိုဖျက်ဖျက်ခဲ့ကြတယ်။ညနေချိန်တွင်မှမလဲမှချိန်ရခဲ့တဲ့အခြားမွန်စစ်တီတို့ထတော်တွေကိုလာရှာကြတယ်။မဲလုံးကသူတို့တွေမူးမူးနဲ့ရေချိုးအောင်မယ်ဆိုပြီးတောင်ကျောတိုင်းတက်သွားကြတာပဲတဲ့။စစ်တီစနေရပြောက်သွားတော့ဂျန်တဲ့သူတွေကချောင်းရေကွန်စားတဲ့လူပြတဲ့နေရာဒီမှာရေမချိုးရလို့အမိန့်ထုတ်ထားရတယ်။တန်းတက်လို့အနည်းဆုံး200 300ဆုလို့ညောင်မင်းကြီးစိတ်မှသာချိုးရမယ်လို့တတ်မှတ်လိုက်တယ်။ဒီအမိန့်ကြောင့်ထမင်းပိုးသူတွေကတဆင့်ဒေါ်တဲ့ပေါ်ပေါင်းတရားတဲ့ငဆန်တို့မင်းကြောင့်သာတဆုစီကိုရောက်သွားတယ်။ဒါကြောင့်တညက်ဒီမွန်ငါးဦးရေချိုးနေကြချိန်မှာရွာမြောက်ဘက်ဘုန်းကြီးကျောင်းရေချိုးစိတ်ကငဆန်တို့ဘွယ်မျောချလာကြတယ်။ဘုန်းကြီးကျောင်းစိတ်ကသူတို့ရေချိုးနေတဲ့နေရာပြစ်ပြီးကျောင်းသားကိုင်းတွေသာချိုးလေရှိကြတယ်။အဲ့ဒီနေရာကမြေခွေကျော်ပြီးဆလင်ပေါ်ဝဲကိုဖျက်လို့မျောချရင်ညောင်မင်းကြီးစိတ်ကိုရောက်တယ်။သူတို့ဘွယ်ကအချို့ကလန်ကန်ထားရင်ငပြောတို့ကိုခုလို့အချို့ကဓာတ်လွယ်ပြီးရေထဲမှာကူဖို့လို့ရေစည်းတန်းလိုက်ပါလာကြတယ်။ညမင်းစိတ်နီရောက်တဲ့အထိထိုင်ပုံနဲ့အကာအကွယ်ယူထားကြတဲ့မင်းကျောင်းသားတို့ကမုံတို့မမြင်ဘူး။မုံရဲမငါ့ကိုအာယုံဆိုင်နေကြတာကကံပေါ်မှာလာရောက်ရက်ကြည့်နေကြတဲ့ဘွဲချောင်းကကျောင်းသားသားမလေးတွေကသာဖြစ်ပါတယ်။ဟေးဘာလာကြည့်ကြတာလဲ။ရေချိုးတာမမြင်ဘူးလား။သွားကြသွားကြ။ဒီနေ့မှဘာကိစ္စလာကြည့်နေကြမသိဘူး။ဟေးကလေးတွေမပြန်ဘူးလား။ငါသိတယ်။အော်ဟေးမောင်မဲနေထုတ်ပေးမယ်မပြန်ကြတဲ့ပြင်ကြီးတဲ့ကျောင်းသားချို့ကရေစက်တွေဆင်းလာတယ်။လက်နဲ့မပါတော့သူတို့ကိုရံပြုတ်မယ်လို့မထင်သေးဘူး။ရုတ်တရက်နောက်ဆုံးကမုံတို့ရေထဲဆွတ်ခနဲမြုပ်သွားတယ်။လှည့်ကြည့်လိုက်တော့သူတို့နီးကိုရောက်လာကြပြီဖြစ်တဲ့လူငယ်အချို့ကိုမြင်ရတယ်။နောက်တဲ့မုံတူဦးလေးရှိအောင်ကခြေတော်ဆွဲခံပြီးမြုပ်သွားပြန်တယ်။သူမြုပ်သွားတဲ့နေရာမှာဓမြောင်ကင်လို့ငဆန်းကပေါ်လာတယ်။ဟာဘာလို့ကြတာလဲ။ဟိုကောင်နေဟိုကောင်နေပဲ။အော်တန်ဆုံးမင်းကျောင်းသားတွေကဝင်လုံးလိုက်ကြတယ်။မုံတူဦးကုန်းမတက်ပြီးတော့ဘွဲကျောင်းသားတွေကကာစီထားပြီးရေထဲကိုပြန်တွန်းချလိုက်တယ်။တင်းဆောင်တို့မလို့ရဲတာကြောင့်ငဆန်းကပင်ထိုးသူကိုကန်းကအတော်ကွာတဲ့အထိမြင်းလေတွေကိုဆွဲသွားရတယ်။အဲဒီနောက်သူတူဦးလေးပြန်ကူးလာတယ်။ရေလေကလူကမှောက်ရဲမြုပ်ပါသွားတယ်။သူတို့လေရွာကအတော်လုံးတဲ့အထိဆက်ပြီးမျောချသွားတယ်။အဖြစ်ပြက်ကကွန်းတရညက်တော့မှမကြဘူး။မောင်ငါ့ကိုအစားပြောက်သွားတယ်။ဒါကြောင့်ချန်တဲ့မော်တဆုလည်းမနေရတော့ဘဲနဲ့လေတစည်းနဲ့ရွာကခွာသွားကြတော့တယ်။ဒါပေမဲ့သူတို့လွတ်ပါမလား။ထွက်သွားနိုင်ခဲ့ရင်တက်ကြီးနဲ့ပြန်လာကြမှာဖြစ်တာကြောင့်ရွာသားများကိုယ်တိုင်အလွတ်ခံလိမ့်မှာမဟုတ်ဘူး။ငဆန်တို့ကိုသတင်းပေးကြတယ်။ငဆန်တို့ကလည်းလိုက်သွားကြတယ်။ရေးမှချင်းလဲပါတယ်ဆိုတဲ့မုံတို့ကရေသေးလေးများလို့တင်စားခေါ်ခဲ့ကြတဲ့ဘုန်းကြီးကျောင်းသားများကအမိဖမ်းနိုင်ပါမလား။တိုက်ခိုက်ပြီးပွားပြီးဖြစ်တဲ့စစ်တီတစုကတက်လူငယ်ဘွဲကတိုက်ခိုက်နိုင်ပါမလား။ဒီလိုဆိုရင်စစ်တီနဲ့လေးငယ်တို့ရွာသူရွာသားတွေမြေကန်းကစောင့်မျှော်နေကြတယ်။နိုင်နမောင်းတော့ကြတော့လေသုံးစီနဲ့ចောင်းသားတွေပြန်လာတယ်။မင်းចောင်းသားတူဦးဘွဲចောင်းသားတူဦးတို့တော့ပြန်ပါမလာနိုင်တော့။မုံတို့မရှိတော့ပေမဲ့ငဆန်းကရွာမှာနေဖို့မဖြစ်နိုင်သေး။ဘေးကင်းတဲ့အချိန်ထိပုန်းရှောင်နေရအောင်မိတာ။လေးငယ်ကအခုမှပြတ်တွေ့ရတဲ့ငဆန်းရဲ့လက်ကိုဆွဲလို့လူကြားကထုတ်လာခဲ့တယ်။ဇေဒီပြတ်တစုံကြီးရောက်တော့မမေတို့ကဒီကနေအများဆုံးထွက်သွားခြင်းနေတယ်။မောင်လည်းတခါလေးလက်ခဲ့ပါလားနော်။ငဆန်းရဲ့တွေ့တဲ့မှာအေးရတဲ့လဲနေတဲ့ဖခင်နဲ့ပျောက်ဆုံးသွားတဲ့ညီငယ်တို့ကိုသတိရလိုက်တယ်။သူ့ဖို့ထွက်သွားတာကအကောင်းဆုံးဖြစ်ပေမဲ့ဖခင်နဲ့ညီငယ်တို့ကြောင့်နောက်ဆန်တင်းနေမိတယ်။ခဏလောက်စောင့်ကြည့်ပါဦးလားလေးငယ်။ကျွန်တော်တို့လည်းအတန်းနဲ့ဆိုအကောင်းဆုံးလုပ်နေပါတယ်။မွန်တွေဒီတချင်းပြန်ဆင်းလာတဲ့အချိန်မှာလေးငယ်ခဏရှောင်နေလိုက်ရင်သူတို့ထချာနေမှာမဟုတ်ပါဘူး။ရွာကမီးရှို့သွားရင်ရောဒါကလည်းသူအချင်းချင်းတွေးပြီးဖြစ်တယ်။ဒီတန်းဖြစ်လာရင်သူတို့ဘလို့မှတန်းနဲ့မှာမဟုတ်ဘူး။
ထားကြောင့်အဘမရှိတဲ့ရွာတွေကိုသွားရောက်ကိုရောင်ပြပြီးသူတို့တစ်ခွေလုံးဂျန္နာပူရဘက်ကိုဆောင်းစင်းသွားကြတဲ့အောင်ထရင်လွင်ထားတယ်။တင်းဆောင်နေကြတဲ့မင်းကြောင့်သားချို့ကလည်းဆွေမျိုးရှိတဲ့ရွာတွေမှာခူးသူခူးကြပြီ။သူသားသွားစရာမရှိလို့ရွာကမခွာနိုင်သေးစိတ်လွတ်သွားတဲ့ဆိုတဲ့ညီငယ်တဲ့တင်းလည်းမကြရသေး။ချောင်းကြီးကိုမိတိုင်းခဲ့တဲ့လူကြီးကိုလည်းလက်စားမချေရသေး။ထားကြောင့်အားလုံးကိုပြစ်ထားခဲ့ပြီးကိုလိုရုံသွားဖို့သူဝန်လေးနေမိတယ်။လင်းငယ်ကလည်းအထက်ထက်ပြောနေတယ်။လက်ခဲ့ပါမောင်ရင်။ဇန္နာတွေကအသက်ထက်တော့အရေးမကြီးပါဘူး။သူမတော်မလို့ရှိနေလို့ကျမကိုကြည်စမ်းပါမောင်နဲ့သူ့ကိုစိတ်စိတ်ကြည့်ပြီးလင်းငယ်ကမေးတယ်။မောင်လင်းငယ်ကိုချစ်ခေါ်ချစ်လား။ငဆန်းကလင်းငယ်ပကုန်းတဲ့ဘက်ကိုဆုတ်ခိုင်းပြီးတော့မှချစ်တာပေါ့လင်းငယ်ဘလို့မေးလိုက်တာလဲ။ချစ်တယ်။ချင်းရဲ့လင်းငယ်တွေနဲ့လိုက်ခဲ့။မောင်ကထွန်းထောက်မဲ့သူလို့အဖေတတိယယုံကြည်သွားတာဒီမှာတရားဖို့မရှိဘူး။ဒါကြောင့်မหนีခဲ့ပါနဲ့နော်။တိတိကျကျစဉ်းစားပါ။လင်းငယ်နဲ့ခွဲခွာလာတဲ့အခါသူ့ရင်ကလေးလံနေတယ်။သူ့အိမ်ပြန်ရောက်တော့ဖခင်ဖြစ်သူကချင်းကြီးဆိုးနေတယ်။လဲနေရကမထနိုင်တော့ဘူး။အားရစရာမရှိတော့ဘူး။သူ့ရောက်ပြီးနောက်တနေ့မှကွယ်လွန်သွားတယ်။ဒီရက်တွေအတွင်းလင်းငယ်လာပြီးမဲ့စကားခွန်းတင်မဆိုဖြစ်လင်းငယ်ကလည်းမမီးအားသဘကိစ္စဘောပါပြီးစီမြေကြသွားတော့မှငဆန်းကလင်းငယ်တို့ပဲအရင်ရှောင်နေပါကျွန်တော်လုံးစရာရှိတာလုပ်ပြီးလင်းငယ်ကိုလာရှာပါမယ်ဘယ်ဘက်ကိုသွားမလဲလို့စိတ်ဥထားလဲဆိုတာပဲပြောသွားဟွန်းဟွန်းမောင်ကမယုံပါဘူးတဲ့နောက်ပြီးတော့လေအခုမောင်လုံးမကူလင်းငယ်ချားနေတယ်ချောက်စရာကြည့်ပါမောင်ရေမဖြစ်နိုင်ပါဘူးစိတ်လျှော့လိုက်ပါမောင်ကုတ်ကူတက်တည်မိတယ်လို့ဖြစ်မှာမချားရဘူးအဲ့လိုမဖြစ်အောင်ကြိုးစားပါမယ်ကြိုးစားလို့ရနိုင်မယ်ဆိုလင်းငယ်လေဝိုင်းပြီးကြိုးစားပေးချင်ပါတယ်လင်းငယ်မှမဟုတ်ဘူးတရားလုံးကမိမသားတွေပါမချမ်းတန့်ကြီးလက်ကြီးကူလိုက်အောင်မယ်ဒါကတော့မဖြစ်နိုင်လုံးလို့တချို့စင်ထွက်ပြေးဖို့ကြံနေကြပြီကိုပြေးတာလည်းမမားပါဘူးလीလင်းငယ်တို့တော့မှအရှောင်းလေးမှဖြစ်မှာပဲအဲ့ဒီအဖိုးကြီးကအမျိုးသမီးငယ်လေးတွေကိုအလွတ်မပေးဘူးတဲ့မောင်စုံစမ်းထားပြီးပြီဖမုံကြီးပြားကိုလည်းအခုကြီးတောင်းထားပြီးပြီအခုသူတို့ပြန်လာနေပြီတဲ့လင်းငယ်တို့သွားမှဖြစ်မယ်မောင်လိုက်မလားမလိုက်ဘူးလားပြောသူနှကန်းကင်နေတယ်လင်းငယ်ကအားမရတော့ပဲလက်မြောက်ပြီးသူ့ကိုထုလိုက်တဲ့ကငဆန်းကလှည့်ကြည့်ပြီးတော့လင်းငယ်လက်စွပ်ကကြောက်ကိုကွတ်ထားတဲ့ရွှေစားကသူ့ညာဘက်မီးပြားကိုချစ်မိသွားတယ်အေးခရော့မတော်လို့ငဆန်းကထားကိုလက်နဲ့အုပ်လို့ရတယ်လင်းငယ်ဘာမှမဖြစ်ဘူးကျွန်တော်ကိုယုံပါဘာလို့လို့ကိုကိုကိုထက်လင်းငယ်အတွက်ဦးစားပေးပြီးစဉ်းစားချင်းချင်းလုပ်မယ်ဆိုတာကိုယုံထားပြီးလင်းငယ်ကမျက်ရည်ဝဲလာတော့တင်းကျပ်စွာနဲ့ဖတ်ထားလိုက်တယ်။သူ့ရဲ့မေးပြားကတင်းငယ်မှုန်မွားတဲ့သွေးတဝင်းကလင်းငယ်ပခုံးထက်ကပဝါပေါ်ကိုဆွန်းသွားတယ်။ပဝါကအနီအောင်ပြစ်လို့တော်တော်တယ်။နောက်တနေ့ညနေငဆန်တယောက်ထဲရွာမြောက်ဖျားမှရှိတဲ့ကျောင်းစံတစ်ခုပေါ်ကိုထိုင်ရင်းတွေးနေကဝန်သားတို့ကုံလေးကြီးဆုံလာတာကိုမြင်လိုက်ရတယ်။ဝန်သားလီမန်းတီတာကသူ့ကိုရံပြုတ်ခဲ့ပူးတဲ့လီတို့သားနှစ်ဦးပါနေလို့ပါ။တဦးကအမှုလုံနေစဉ်မဲလုံးကဆန်ဖြတ်ထားလိုက်တဲ့အတွက်ရောင်ဆုံးပြီးသပင်တိုတိတိမှုပူပြီးသေးကြစေတယ်။အော်ဝန်သားပြန်လာပြီပဲဟုတ်တယ်ဝန်သားမလေးကိုကုန်ချဖို့ရောက်လာခဲ့ပြန်ပြီအထက်ဘက်ကပါလာတဲ့ဦးလေးကိုချနေကကမ်းပေါ်တက်လို့လာပြီမလဲဝန်သားကရွာထဲကိုတော့မသွားဝင်ဘူးအများကမွန်တိုက်လေးတွေကိုခေါ်လာသူအဖြစ်မျက်မှုန်းကျိုးနေကြတယ်ဒါကြောင့်လေထဲမှာသာအောင်းနေရတယ်ငဆန်းကတေးချောင်းစောင့်ကြည့်ပြီးတဲ့နောက်ဝန်သားလေကမတက်ချောင်းသိတော့ညချင်းလေတို့သားတွေမူးယဉ်နေခိုက်လေဘော်ကိုတိတ်တိတ်စိတ်တက်လာတယ်လေဦးထီမှာအိပ်ပျော်နေသူကိုကြော်ခွာလာခဲ့တယ်ဝန်သားကသူ့ရဲ့အနေငယ်တောက်ထားပုံရပြီးသူ့ရဲ့ခန်းထဲမှာဆင်းနေတွတ်နေတယ်ငဆန်းကထားခိုင်းလို့အခန်းမှာပေါ်လာတဲ့အခါချက်တီတီငေးကြည့်နေတယ်ငဆန်းကဝန်သားပခုံးပေါ်ထားတင်ပြီးကိုရင်ကိုမေးစရာရှိလို့လာတာ။အော်ကိုရင်ငဆန်းလင်းငယ်ကိုစကားကန်းကလေးအကြောင်းလား။ဝန်သားကမကြောက်မရွံ့တင်းချင်ဟန်နဲ့အေးအေးဆေးဆေးပြန်မေးတယ်။မဟုတ်ဘူး။ခမရမော်နေကိုခေါ်လာတဲ့အကြောင်း။အဲ့ဒါလား။ကျုပ်ခေါ်မလာရပါဘူးဗျာ။သူတို့ကသာလာတာပါ။မြင်ချင်းတဲ့ရောက်မှတွေ့ကြပြီးရေချောင်းသီးရောက်တခါလေးလိုက်လာကြတာ။ရွာကလူတွေအထင်လွဲတော့မှတည်သားပဲ။အမှန်ပဲလား။အတူတူစိုက်ကြမှတော့တခွဲတည်းထင်ကြမှာပေါ့။ကျုပ်တို့လေကသူတို့တိုက်လေကြီးတွေချရောက်နေတာကို။ဒါပေမဲ့အထင်လွဲဖို့မကောင်းပါဘူး။မော်နေရွာထဲဝင်မလာခင်ခက်ခဲနေတဲ့ကြားကလီဘော်ကအမြန်ခုန်ချပြီးရှောင်းကြရှားရှားကိုသတိပေးတာလဲကျုပ်ပါ။ဝန်သားကသူ့ကိုဆွဆွဲကြတာဒီကိုမခံချင်ဟန်နဲ့လေးသားမလာတဲ့ငဆန်းနဲ့လေးငယ်စီကတီးရတဲ့စကားအတိုင်းညီနေတာကြောင့်ဟုံနုံနုံထင်လာမိတယ်။ဝန်သားကျေးဇူးနဲ့လေးငယ်ဘာကြီးတူအသက်ဘေးကလွတ်ခဲ့ရတယ်မလား။ဝန်သားပခုံးတဲ့ဝဲနေတဲ့ထားလဲသူ့ပခုံးပေါ်တင်ထားလိုက်ပြီ။ခမရသူတို့ကိုခေါ်လာတာမဟုတ်ကြောင်တတ်သိပြစရာရှိလား။မရှိပါဘူး။သူတို့နဲ့အတူသာဆိုရင်ကျုပ်အတွက်ခစ်ပြတ်ထုံးမှကြီးပေါင်းလို့ဖို့အခွင့်အရေးများကြီးပါ။ဒါပေမဲ့သူတို့ထက်အရင်တစည်းတည်းစုံစမ်းလာတာပဲကြည့်။ကျုပ်ကမြန်မာပြအမိကဝန်သားတမားအစည်းအဝါမဟုတ်တဲ့နီလန်းမျိုးနဲ့ဥစ္စာရှာလဲမမြင်နိုင်ဘူးဆိုတဲ့တရားကိုအမိဘကအယူဆအောင်သင်ပေးပြီးမှလေအပ်ခဲ့တာဒီစိတ်ကန်းကလူတွေပဲမေးကြည့်ကျုပ်မတရားအမျက်ကြီးစားတဲ့နာမည်ပြက်မျိုးရှိသလားမောနဲ့ပေါမပေါမဲ့သိချင်တာကိုဝန်သားသိချင်တော့စောင့်ကြည့်ပေါ့ဗျာကျုပ်တို့အခုစုံသွားပြင်ပြန်မလာတော့ဘူးကောင်းတင်ပြီးတာနဲ့ဒီညတော့ပဲခွာတော့မှာအဝကလည်းဝင်မှာမဟုတ်ဘူးတမ်းမြင်မငြိမ်မသက်မချင်းလွတ်ရမှာကုံရောင်းကုံဝဲပြုတ်ပြီးတော့မှအေးချင်းချင်းနေတော့မှာဘဲကိုသွားမလဲလို့ငဆန်းကမမေးပြစ်ဘူးသူကောင်းတဲ့အတွေ့အကြုံဝင်လာလို့ပါသူကချက်ချင်းပြောစလို့ခိုင်းတဲ့သူမှုခမရသွားရင်လေးငယ်တို့ကိုခေါ်သွားနိုင်မလားဟုတ်တယ်လေးငယ်တို့လေးဘေးကင်းရသွားကြမလို့တဲ့ခမရကောင်းကိုငဆန်းလင်းငယ်တို့သွားမယ်ဆိုလိုက်ခဲ့ဖို့ကောင်းတယ်။ဒီမှာဘလောက်အနေများတယ်ဆိုတာကျုပ်အထွေထွေမပြောလို့ဘူး။ခမရပါသာအသိဆုံး။လိုက်မယ်ဆိုတော့လမ်းခီမှာအနေခင်းအောင်ကျုပ်စီစဉ်ပေးမယ်။ဝန်သားဆိုင်ရင်းနဲ့ပြောနေကြောင်းကစံခန်းစားမိတယ်။သူ့တက်လေးနှစ်လောက်ငယ်တဲ့ငဆန့်ကိုခမရနဲ့ကျုပ်ယဉ်ကျေးစွာသုံးလုံးနဲ့အပြင်အခွင့်သာခိုင်အောက်မှာကြံလို့တဲ့စိတ်ထားကလေးစားအတူယူစီရ။အကယ်၍ဝန်သားသာအောက်ကြံလို့ရင်ငဆန့်သိလူပဲ။အတူလိုက်ခင်လည်းလမ်းခီမှာစိတ်မပြောင်းလို့မဆုံနိုင်။ကျုပ်ကသိလူပါကိုဝန်သား။ခမရမှဒီလိုသဘောထားရှိတာသိရလို့ဝမ်းသာပါတယ်။လင်းငယ်တို့ကိုပဲဆောင်းရှားလိုက်ပါကိုရင်။ကျုပ်မှလုံးစရာရှိသေးတယ်။ကိုရင်ငဆန်းဘာလို့မလဲဆိုတာကျုပ်ရေးရတော့ကြားတယ်မလုပ်ပါနဲ့ဗျာမဖြစ်နိုင်ပါဘူးကိုရင်ကိုအထင်သေးတာတော့မဟုတ်ဘူးမရဘူးဗျာနော်ကျုပ်စဉ်းစားအောင်မယ်လိုအပ်ရင်နောက်တစ်ခေါက်လာခဲ့မယ်ရတယ်ကိုရင်အချိန်မြည်လာခဲ့ပါ
ငါစံကလေဘောကဆင်းသွားတယ်အချိန်မြေးဆိုသည့်အတိုင်းမနက်နေ့ချတိကျော်လောက်မှပြန်ရောက်လာတယ်အခန်းထဲတိဝင်ပြီးတော့မှဝင်သားပခုံးကိုလှုပ်လို့လိုက်တာကြောင့်ဟင်ဘာလဲကွယ်ငါစံအခုရောင်နေမလင်းတလင်းအချိန်မှာရွာထဲဝင်ပြီးတော့မှလေးငယ်တို့စီကိုသွားပြောခမားနဲ့တခါလေးလိုက်ခဲ့ကြဘူးညသူတို့ကိုခေါ်သွားပြီးတော့မှတခါလေးထွက်ကြပြီးတော့အော်လေးငယ်ကညင်းနေကျုပ်ကိုယ်တိုင်ဒီလိုလှုပ်ဖို့တောင်းဆိုခဲ့တာလို့ပြောလိုက်ပါနောက်သူစိတ်ညင်တဲ့အချိန်ကြမှာကျုပ်ကိုမျောမနေနဲ့တော့လူမလာချောင်ပြောပြီးခမားသူကိုတေချာဆောင်းရှောက်ပါမယ်လို့အသေးချာခရီးပေးစမှာဒီလိုမလုံးနဲ့လေးကွယ်ငါစံအလင်းစလို့ဆုံးဖြတ်နောက်ထပ်ရတဲ့တည်းဒီနေ့တနေ့လုံးပြန်စင်းစားပါအောင်လေရွက်ချိန်မှာရောက်လာလဲရတယ်ဂုံဂုံပြောမယ်ဗျလမ်းကဖြတ်တက်လာလဲချိုချိုနေမယ်စိတ်ပြောင်းလိုက်ပါမခက်ပါဘူးကလစားချီတယ်ဆိုတော့တန်တရားမပြတ်ဘူးဗျဂျေဆုတွေနဲ့ဂုံဂုံသားချုပ်ပြောသလိုလုပ်ပါလမ်းမှာချုပ်ကိုတွေ့ရင်တော့မှမမြင်သလိုနေလိုက်လေးငယ်ကလည်းမမြင်ပါစေနဲ့ချုပ်နှလုံးသားရေးရတွေကိုစိတ်ဖြတ်လိုက်ပြီးတော့လုံးစရာရှိတဲ့ကိုစိတ်နေလုံးမှဖြစ်မယ်လေးငယ်ကိုပြောပြတဲ့အခါသူ့ကိုပေးခဲ့ဘူးတဲ့ခရီးဖြတ်ပြီးလို့ဒုက္ခရောက်ရတဲ့ကြောင့်ထည့်ပြောပြီးနောက်ဘသူ့ကိုမှမချစ်တော့ပါဘူးလို့ဒီခရီးကိုဖြတ်မိရင်လည်းဒုက္ခရောက်ပါစေလို့ချုပ်ချိန်တွေလဲကြောင်ပြောပြီးကျွန်တော်တောင်းဆိုတာတွေတိတ်များနေပြီတဲ့မများပါဘူးကွင်ဒီလောက်ကမခက်ပါဘူးအခုတော့သူ့ကိုကျွန်တော်စိတ်ဖြတ်ရတော့မယ်သူကလည်းကျွန်တော်ကိုစိတ်ဖြတ်မှာပဲရတော့မယ်ကျွန်တော်တို့ဆိုရင်ဝမ်းနဲ့နေရတာတွေတက်တယ်တမမရှိအောင်ခင်ဗျာဂရုစိုက်ပြီးနေမလားကျိုးသူ့ကိုအရေးကြီးကြီးနေမှာပါကောင်းပြီနှုတ်ဆက်ပါတယ်ကွင်ဝမ်းသားလင်းငယ်ကိုလည်းနှုတ်ဆက်လိုက်ချောင်းပြောပြပါခင်ဗျာတကယ်နားမဆုံးတော့ဘူးပေါ့ငစန်းကကြောက်ခန့်လိုက်ရတာကလှဲမကြည့်ပဲဟုတ်တယ်ဒါဆိုရင်ကျိုးတို့ခုပြောရအောင်မယ်ခဏညလောက်တို့မလဲကဖြတ်လာလိမ့်မယ်ကျိုးကကုန်တယ်မှုသူတို့ခီးစဉ်ကိုတွက်ချက်ထားလို့သိတာဘုံမေးတိုက်ကတိကျတယ်စိတ်ဆက်တယ်လက်ဆွမ်းလက်သိပ်ကောင်းတယ်သူ့ကိုလှုပ်ချက်မှုမဖြစ်နိုင်ဘူးဒါပေမဲ့ကွင်ငစန်းမှအကြံစီရှိတယ်ဆိုတော့ရုံနေအောင်မြင်ပါစေဗျာသူတို့ဒီအပိုင်းတွေရောက်လာကြမယ်ဆိုတာကြောက်ကြပြီပါဘီတန်းလီသုံးစင်းမတစည်းကရေးခါပြေပြန်သွားပြီဘုံမေတ္တန်စီရဲ့လေကြီးကခနေညာလောက်ဆင်းလာလိမ့်မယ်သူတို့နောက်မှာလေကြီးဒီစီပါလာမယ်ဟုတ်ပြီဂျေဆုပဲကိုရင်းလက်ထတော့ရောင်နေလာတော့မယ်ငစငါအမောင်နဲ့ကိုတွွင့်ပြောက်ွက်သွားတယ်လင်းမြပြက်လက်တဲ့အရှိကူတော့မြင်နေရတယ်လို့လူရှိသေးတယ်ဝန်သားလည်းချက်ချင်းထလို့ကိုလက်တို့တင်ပြီးရွာထဲဝင်ခဲ့ပါတယ်သူတို့ကလာခေါ်ကြောင်းကြားကြတဲ့အခါလေးငယ်ကချက်ချင်းထပြီးအိမ်ပေါ်တက်သွားတယ်ဒေါ်ခင်မကြီးကတော့စဉ်းစားနေတယ်ဝန်သားကအောင်းနဲ့သူအိမ်ပေါ်ကိုတက်လာခဲ့တော့ဒေါ်အေးကျော်ကငုံနေတဲ့လေးငယ်ကိုချွန်နေကြောင်တွေ့ရတယ်။လေးငယ်လိုက်မှဖြစ်မယ်နော်။ဦးမေတ္တာကိုတော့ရွာကိုဝင်လာရင်ကိုရင်ငဆန်နဲ့ပတ်သက်သူမှန်သမျှလွတ်ဖို့မမြင်ဘူး။ရှင်းကိုကျမစကားအပြည့်ပြောပြီးပြီကိုကိုဝန်သားသူတို့လာရင်ကျမတော်လေးဝင်နေမယ်။မပြိုင်လဲနေပါစီ။ကိုရင်ငဆန်စီကိုလိုက်သွားမယ်။သေတူရှင်တူပဲလို့ဆုံးဖြတ်ထားတယ်။မဟုတ်ဘူးလေးငယ်ချုပ်ကိုတီးခံပါ။လေးငယ်ကိုခေါ်သွားဖို့ကိုရင်ငဆန်ကိုယ်တိုင်ချုပ်လေးပေါ်တက်လာပြီးတိုက်တွန်းသွားတာ။လေးငယ်ကိုလည်းလိုက်သွားပါလို့မှားလိုက်တယ်။ကျမသူနဲ့တွေ့ရမှဖြစ်မယ်ကိုရင်ဝန်သား။သူ့ကိုပါအပါခေါ်မယ်ဆိုလက်ခံနိုင်မလား။ကျိုးလည်းခေါ်ကြည့်ပြီးပြီသူခေါင်းမာနေတယ်လင်းငယ်ခေါ်တော့ရလိမ့်မယ်ထင်တယ်ခေါ်ကြည့်ပေါ့ကျိုးစောင့်နေပါမယ်လင်းငယ်ကအိမ်သားတွေတားနေတဲ့ချားကတော်တွေကိုဝင်ချသူတွေနဲ့လိုက်ပြီးငဆန့်ကိုသွားရှာတယ်ရေကွန်ထက်အတော်ဝဲဝဲထိသွားပြီမဲ့ကျောင်းသားတူတူလေးရဲ့အရေးမှမမြင်ရတော့လူစုခွဲသွားကြပြီဆိုတဲ့စကားကအမှန်ပါသမီးတို့ပို့သူတွေတော့တော်မဝင်ရတော့တာနှစ်ရက်သုံးရက်ရှိနေပြီလို့သိရတယ်တင်းဆောင်ကခေါင်းတီးတဲ့အချားရွာတွေကမှခေတ္တကျောင်းသားဝင်လုံနေတယ်ဂျန်လူတွေလည်းမလဲအနီးပါးမှာမရှိကြတော့ကြောင်ကြားတော့ဒီနေ့မနက်ကမြင်ရတဲ့ငဆန့်ကနောက်ဆုံးလူဖြစ်နိုင်တယ်ငဆန့်ဘဲကိုရှောင်သွားလိမ့်တယ်တော်တယ်မှာပဲရှိသေးသလားတရွေပါမှာခုန်နေသလားဘယ်ချင်းဘယ်နေရာမှာလုတ်ကြီးချံမှာလုတ်ကင်ပါမလဲဘယ်သူမှမသိကြရဘူးသူမှလေးငယ်ကလွဲလို့တွေ့တာဆရာလည်းမရှိအခုလေးငယ်ကမင်းနှုတ်မဆက်တော့ဘယ်နဲ့အဆက်တွေဖြတ်သွားခဲ့ပြီယနေ့ညအုပ်ပိုင်းချင်းကမလေးရွာစိတ်ကန်းရဲ့အလှပါဆုံးညတညမှာခေါင်းငယ်မှာတိန်နေဖုံးကွယ်နေတော့လာပညာလာမင်းကြီးကိုမမြင်မိမဲ့အလင်းရောင်ကရှိနေတယ်မြစ်ပြင်ပေါ်မှာလှုပ်လိလို့လည်းမျောနေကြတဲ့မီးပေါင်လေးကမြစ်လယ်မှာရှိတဲ့မြူရီထဲကိုတိုးဝင်သွားကြတယ်ကန္နာရှိစီဒီမှာလည်းစီမီအောင်တထိန်ထိန်နဲ့တလက်လက်မြင်နေရတယ်လေးငယ်တို့ကောင်လေးကြီးပေါ်တက်ကြတဲ့အခါအုံတို့ကလက်ပြနှုတ်ဆိုင်ငူကြတယ်လင်းငယ်လေးမျက်ရည်ကလေးဆန်းဆန်းနဲ့ဝန်သားကလေးဦးကလက်ကမ်းတော့လင်းငယ်ကမုံအမြင်နဲ့လက်ဆွဲတက်လိုက်ရတယ်။လင်းငယ်ကလေးတဲ့တန်းမဝင်သေးပဲကမ်းပေါ်ကလူတွေကိုစစ်စစ်လိုက်ကြည့်တယ်။ဒေါ်ခင်မကြီးနှကားတုံးကခေါ်တဲ့တိမဝင်ဘူး။နောက်ဆုံးချိန်ထိမျောလင့်နေသေးတယ်။ငဆန်းရဲ့အရေးရောင်ကိုတော့မမြင်ရဘူး။ရက်ဆက်သွားကြည့်ပြီးတခါလူရင်နဲ့နှာချင်လာရမိတယ်။လီကကမ်းကခွာခဲ့တယ်။မျောလင့်ချက်တွေကလည်းမလေရွာနဲ့အတူတစားတစားဝေးကွာပါလျက်လာတယ်။မိဘမိဘုံကလေးတွေကိုလီပြီးမှမြင်တွေ့နိုင်သေးတယ်။လင်းငယ်ကလေးရဲ့ပရင်းမမမေးတယ်လူရွာဘက်ကမမေ့မတော့ငေးကြည့်နေတယ်။လီတွေကမိအောင်လီဘေးကစီမီအောင်နေနဲ့ဟုတ်ရောမြင်တွေ့နေရတဲ့လေးငယ်ပုံရိပ်ကိုတငါလေးငယ်တစင်းစီကကြည်နေသူတူဦးကတော့မျက်ရည်တွေနဲ့သူ့ရင်ထဲကစကားတန်ကြီးကလည်းဆွဆွချင်းချင်းနာကျင်မှုအပြည့်သွားပါတော့လေးငယ်ရေသွားတော့နော်တောင်ဝင်ပန်းကလေးတစ်ဝင်းကတော့ကြိုအောင်ကြပြေးလွှားနေဖို့မထိုက်တယ်ပါဘူးကျွန်တော်လူကောင်းနဲ့ဒီဘွားနောက်ထပ်မဆုံပါစေနဲ့တော့သွားတော့လေးငယ်သွားတော့လေးကြီးကတပြေးပြေးဝေးကွာသွားတယ်မြူရီထဲကလေးငယ်ပုံရိပ်ကဝေးဝဲချင်ရိုက်ခဲ့တယ်လို့သူ့အနားမှာရေတိုင်းအုံမှုနေစေသူ့စီထဲမှာအုံကယ်လွှမ်းမှုနေစေသူ့နှလုံးသားကိုပြင်းပြင်းဆူမှုထားစေသူကအတိလွတ်နေတဲ့စိတ်ပလာနဲ့လော်ထက်ကိုလှမ်းကန်လိုက်တယ်လက်တွေတော်ရင်နေလို့မကင်မိဘူးလက်သားမဟုတ်သူ့တကူလုံးကတုံခိုက်နေတယ်အေးလို့တော့မဟုတ်တန်ရဘူးနာကျင်လွန်လာလို့ကြောင့်ဖြစ်ပါလိမ့်မယ်ဝတ္ထုကလေးကတော့ပြီးဆုံးသွားခဲ့ပါပြီဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုကလေးကတော့စာရေးသူသင်္ခါရစာရေးသားထားတဲ့လက်ရဘလူးဇလန်တွေများစွာတဲ့ကမှငယ်ကြီးဦးဆိုတဲ့ဇလန်လေးကိုအစားဆုံးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားပေးပါဦးဒီနောက်မှရှိတဲ့ notification လေးနဲ့နှိပ်ပေးထားပါအောင်ခင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်